မင်္ဂလာပါဟုတ်ပါပြီအဲဆိုလို့ရှိရင်ဒီကနေ့ဒီပြီးခဲ့တဲ့လွန်ခဲ့တဲ့၄ရက်လောက်ကဟဟန်ပြောမှုတဲ့ဒီနီးလေးတစ်ခုရှိရပေါ့နော်အဲ့ဒီနီးလေးကကိုယ့်ရဲ့ emotion ကြီးကောင်းနေစေဖို့အတွက်ကိုယ့်ရဲ့စိတ်ခံစားချက်ကြီးကောင်းနေစေဖို့အတွက်ဒီနီးလေးကိုလောက်ပါဆိုပြီးတော့ဟန်ပြောမှုပါလေပြောမှုတဲ့အချိန်မှာဟိုတော်တော်များများပေါ့နော်အဲ့ဒီနီးလေးကိုလောက်တော့အဆင်ပြေတဲ့လူတွေလည်းများတယ်တချို့ကနားမလဲလို့မလုံးဖြစ်ဘူးဆိုပြီးတော့လေပြောတဲ့လူရှိရဲ့တချို့ကကြတော့အဲ့ဒါလေးကိုမသိလိုက်ဘူးအဲ့ဒါကြောင့်မို့ဟိုပြန်ပြီးတော့ရှင်းပြပါလို့ပြောတဲ့လူတွေရှိတာမို့လို့အခုဒီနီးလေးကိုသေချာလေးပြန်ပြီးတော့ကြာကြာနာနာလေးပြန်ပြီးတော့ဟိုပြန်ပြီးတော့ရှင်းပြခြင်းဖြစ်ပါတယ်အဲ့တော့နားလဲလူတွေဆိုလို့ရှိရင်တော့ဒီနီးလေးကအကုန်လုံးအတွက်အဆင်ပြေပါစေလို့ဆုတောင်းပေးပါတယ်ဟုတ်ပါပြီဒေါ်စာလီထေးမင်္ဂလာပါရှင်ဆိုတော့ကြတော့အခုလက်ရှိဒီနီးကဒီနိုင်ငံသားပါဆိုလို့ရှိရင် YouTube မှာအဲ့လို3လေးခုလောက်ရှိပါမယ်အဲ့ဒီဗီဒီယိုတွေပေါ့နော် 2 cup manifestation ဆိုပြီးတော့ရှိပါတယ်သူကဘာလဲဆိုတော့ခုနှစ်လုံးနီးလန်းပေါ့နော်ခုနှစ်လုံးဒီ manifest လုပ်တဲ့နီးလန်းဆိုပြီးတော့ YouTube မှာအများကြီးရှိပါတယ်ဒါပေမဲ့ဟန်ဟန်လုပ်တဲ့နီးလန်းအတူလေးပဲဟန်ကအကုန်လုံးကိုပြောပြပေးမှာပါဆိုတော့ဟန်ကအဲ့ဒီကိုလွန်ခဲ့တဲ့6လပိုင်း6လပိုင်း20အဟုတ်တယ်ရှင်းလာပိုင်း20အနေစပြီးတော့ဟန်ကအဲ့ဒီလေးကိုစပြီးတော့သိခဲ့ပေါ့နော်အဲ့ဒီ YouTube ကနေတွေးခဲ့တယ်တွေးတော့ကြတော့သိခဲ့တယ်သိခဲ့တဲ့အချိန်မှာဟန်ကအဲ့ဒါလေးကိုတောင်းလျှောက်လှုပ်လာတဲ့အချိန်မှာတော်တော်လေးကိုအစဉ်ပြေပြီးတော့တော်တော်လေးကိုအဲ့ဒီကိုဖြစ်နေတဲ့အခက်ခဲတွေကပြေလည်ပြီးတော့တကယ်ကိုကောင်းမွန်တဲ့ပြောင်းလဲခြင်းတွေနဲ့ပြောင်းလဲတယ်ဆိုပြီးတော့တွေးရတယ်ပေါ့နော်အဲ့ဒီအချိန်မှာမပြောသေးဘူးဒါပေမဲ့ကိုကလှုပ်မယ်ကိုလှုပ်ကြည့်အောင်မယ်လှုပ်ကြည့်အောင်မယ်ဆိုပြီးတော့လှုပ်တဲ့အချိန်မှာ3-4 ချိန်လောက်လှုပ်တယ်3-4 ချိန်စလုံးလဲအဆင်ပြေတဲ့အချိန်မှာဒီနီးလေးဟာအကုန်လုံးကိုမျှဝေပေးဖို့အစဉ်လင်းဖြစ်သွားပါလေဒါကြောင့်မလို့ဒီနီးလေးကိုပြီးခဲ့တဲ့3ရက်ပတ်ချာအဲ4ရက်လောက်ကဟန်ဟန်မျှဝေပေးခဲ့ပါလေဒါပေမဲ့ဟိုမသိလိုက်တဲ့လူတွေများလို့ဒီနီးလေးကိုပြန်ပြီးတော့အခုအစားအနေပြန်ပြီးတော့မျှဝေပေးခြင်းဖြစ်ပါလေဆိုတော့လိုအပ်တဲ့ပစ္စည်းတွေကဘာမှမဟုတ်ပါဘူးဒီခွက်ကလေးနှလုံးပဲလိုပါလေအဲ့ဒီခွက်နှလုံးကပြောရမယ်ဆိုလို့ရှိရင်ဒီလိုပန်းပွင့်နေမပါတာနောက်ဗျောင်းဒါမှမဟုတ်ပန်းပွင့်ပါဒါမှမဟုတ်အဖြူရောင်ဗျောင်းဒါမှမဟုတ်အကြီးရောင်ခွက်ဘလို့ခွက်နေနေရပါတယ်ပြီးတော့ဒီလက်ကင်ဝင်ပါပါမပါပါရပါတယ်ဒီတော့အဲ့တော့ဒီလိုမျိုးခွက်နှလုံးလိုပါတယ်ခွက်ကစင်သူဆိုရင်ပိုကောင်းတဲ့စင်သူမဟုတ်လည်းရပါတယ်ဒါပေမဲ့စင်သူဆိုလို့ရှိရင်တော့ပိုကောင်းတယ်ပိုပြီးတော့အာနိသင်ရှိရဆိုအောင်ဟန်ဟန်တွေးရပါတယ်ဆိုတော့အဲ့တော့ဒီခွက်နှလုံးလိုပါတယ်အဲ့တော့ခွက်နှလုံးမှာဒီရေလုံးကမထည့်ရသေးဘူးပေါ့နော်ခွက်နှလုံးလေးလိုတယ်အဲ့တော့ဒီခွက်နှလုံးလေးကိုယူထားပါယူပြီးဆိုလို့ရှိရင်ဒီနီးကိုညာအိမ်ရဝန်ခံနီးလောက်တယ်ဆိုလို့ရှိရင်ပို့ပြီးပေါ့ဖူးဖြစ်ပါတယ်တန်တဲ့အချိန်လဲလုံးလို့ရတယ်ဒါမှမဟုတ်ညာအိမ်ရဝန်ခံနီးလုံးရင်ပို့ပြီးတော့စွမ်းတယ်ပို့ပြီးတော့ဟိုပေါ့ညံတယ်ပေါ့နော်စွမ်းတဲ့လူကလည်းမပြောတော့ဘူးဒါတွေကအစီရင်နေမဟုတ်ဘူးဒါကြောင့်မို့အဲ့တော့ဟိုပို့ပြီးတော့ထူးတယ်ပို့ပြီးတော့ညံတယ်ပေါ့နော်ကိုဖြစ်မဲ့ကိုလိုချင်တဲ့အရာတွေကညံညံပို့ပြီးတော့ပြည့်လွယ်တယ်ဒါကြောင့်မို့လို့ဒီနီးလေးကိုညာအိမ်ရဝန်ခံနီးကိုလုံးပါအဲ့တော့ဆိုဒီခွက်နှလုံးလို့လေလို့တော့ပထမခွက်ကိုဒီအဲခွက်နှလုံးကိုအောက်ကိုချထားလိုက်ပြီးရင်ဒီခွက်ထဲမှာရေထည့်မယ်ရေကကိုတောက်နိုင်တဲ့ပမာဏကိုထည့်မယ်နော်ရေကကိုပေါက်ကိုတောက်နိုင်တဲ့ပမာဏကိုထည့်ပါမယ်ထည့်ပါပြီအဲ့တော့ပထမခွက်ထဲမှာရပါတယ်ဘလို့ခွက်နေနေရရယ်နော်အဲ့တော့ဒီပထမခွက်ထဲမှာရေရှိရယ်ဒါပေမဲ့ဒုတိယခွက်ကအလွတ်ပဲเนาะဒီဟာက21ရက်ဇက်တိုက်လုံးရမယ်เนาะအဲ့လိုမျိုးလုံးလိုက်မလုံးလိုက်နဲ့မလုံးဖဲနဲ့တကယ်21ရက်ဇက်တိုက်ကိုအဲဒီစိတ်ဒီ well power ကောင်းကောင်းနဲ့လုပ်တယ်ဆိုလို့ရှင်ပို့ပြီးတော့မြန်မြန်ဆန်ဆန်နဲ့ကိုဖြစ်ချင်တာတွေဖြစ်တယ်ဆိုတော့အဲ့တော့ဒီခွက်ကလေးကိုထည့်မယ်ထည့်ပြီးဆိုလို့ရှင်ကိုလက်တလုံးကြုံရတဲ့အခက်ခဲတွေကိုလက်တလုံးကြုံအဲတနေ့လုံးရေတောက်တိုင်းလုံးရင်မလုပ်ပါနဲ့တရက်ကိုတစ်ချိန်ပဲလုပ်ပြပါနော်အဲ့တော့ကိုလက်တလုံးကြုံနေရတဲ့အခက်ခဲတွေကိုစိတ်ထဲမှာပေါ့ဥပမာကိုကငွေနဲ့ပတ်သက်ပြီးကိုကတလောက်ကို10သိန်းလိုချင်တယ်ဒါပေမဲ့အဲ့10သိန်းကမပြည့်နိုင်ဘူးအဲ့အဲ့10သိန်းကအနောက်ရှက်တွေတောင်းလို့မဖြစ်လာဘူးဒါမှမဟုတ်ကိုပြန်ပြီးကြောင်းရနေရရေပေါ့နော်အဲ့တော့အဲ့အရာလေးအကုန်လုံးကိုဒီပထမအဦးဆုံးဒီခွက်ကလေးကိုကင်ပြီးတော့အဲ့အရာလေးတွေကိုတွေးရမယ်ခံစားချက်ပါထည့်ရမယ်ဒီခွက်ထဲကိုတကယ်ကိုခံစားပြီးတော့ငါဒီအရာတွေကိုကြောင်းနေရေပေါ့နော်ဒီငါပတ်သက်နေဝင်ပါကိုကြောက်နေရဲအဲငါဒီပတ်သက်နေကိုမရမှာကိုကြောက်နေရဲအဲ့ဒီခံစားချက်ကိုကိုကထည့်ရမယ်ဒီခွက်ကလေးထဲမှာထည့်ရမယ်ဒီရေထည့်ထားတဲ့ခွက်ထဲမှာပဲထည့်ရမယ်ပြီးတော့ဟိုဥပမာအကျွေးကိစ္စတွေပေါ့နော်အဲအကျွေးကိစ္စတွေငါဒီအကျွေးကိစ္စတွေငါစီမှာပြန်နာတတ်မှာကိုကြောက်နေရဲဒီအကျွေးကိစ္စတွေငါပြန်ပြီးတော့မပေးနိုင်မှာကိုကြောက်နေရဲဒါမှမဟုတ်ရင်စုကျွေးကိစ္စတွေဒါမှမဟုတ်ရင်ကားမရသေးတာတွေ
nga ka ma ya de u la de lo nga lu chin ne ka li ya ma ya de u a di no mi bo no ko ti ke a le shi ma phit ni a khe khe de ta si ni ya yi a kong lo a khwa khle o kai myo sait ka khan sa chan ne a du du di khwa khle o kai pyo di je o ji pyo twei ni ya me twei lo le ya ye pa sat the ya ni be to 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 ne yut ni lo le ya le be lu cha sa ya ma lo khat to to le so yin ya ye no a di no myo le yut pyo 3 minute 5 minute a pa cha le law tha pi ri so lo shin di je ko ho ri khwat the ko the pyo ကြောင်းမယ်အဲ့တော့ဒီရေကိုခေါလိခွက်ထဲကိုထည့်မယ်ထည့်တဲ့အချိန်မှာလက်တလောငါဖြစ်နေတဲ့အခက်ခဲတွေကပြေလည်တော့မယ်ပေါ့နော်အဲ့မှာချက်ချင်းပဲဒီရေကိုဒီခွက်ထဲကိုထည့်မယ်ထည့်လိုက်ပြီထည့်ပြီဆိုလို့ရှိရင်ဒုတိယခွက်ကိုပြန်ကင်မယ်ကင်ပြီဆိုလို့ရှိရင်ငါ့ကိုသားစီနေတဲ့အခက်ခဲတွေကပြေလည်ပြီငါအောင်မြင်တော့မှာတေချာဘက်ကိုဒီဟာဒီအောင်မြင်မယ်ငါ့ရဲ့အခက်ခဲတွေကပြေလည်မယ်ကိုလက်ရှိခုနတော့ကကိုယ့်ရဲ့ခံစားချက်တွေဒီလုံးဝခက်ခဲနေတယ်ကိုယ့်အနေကိုတားဆီးနေတယ်ကိုယ့်အနေကိုပိတ်ပင်နေရဆိုတဲ့ခံစားချက်ကနေဒီခွက်ထဲကိုချစ်ချင်တာတစ်ခုပဲပြောပါနော်ဇတိုက်အများကြီးဆိုလို့ရှိရင်ကိုယ့်ရဲ့ intention ကအများကြီးဆိုလို့ရှိရင်အဆင်မပြေဘူးတစ်ခုပြီးမှတစ်ခုလောက်တာပိုကောင်းပါတယ်အဲ့တော့ထပ်ပြီးပြောချင်ပါတယ်တစ်ခုပြီးမှတစ်ခုလောက်ပေးပါအဲ့ဒီမှာခုနတော့ခွက်ကိုဒီခွက်ထဲကိုရေးပြောင်းလိုက်ပြီးဆိုတာ ਨੇ အဲ့ဒီခုနတော့ခံစားချက်တွေဒီပြောင်းပြန်လန်လိုက်တဲ့အတိုင်းပဲခက်ခဲတွေအကုန်လုံးပြေလည်မယ်အခက်ခဲတွေအကုန်လုံးအောင်မြင်မယ်ကိုယ်ကတားဆီးနေတဲ့ပိတ်ပင်နေတဲ့အရာတွေအကုန်လုံးဟာဖြေလျှော့သွားမယ်အကုန်လုံးအောင်မြင်မယ်အဲ့ဒါကိုပဲချက်ချင်းပဲတောင်းလျှောက်တစ်ခုချင်းစီတွေ့ရပြီးခံစားချက်ကလည်းဒီရေလေးကိုထည့်ရမယ်လုံးဝအောင်မြင်ပြီကိုယ်ကလည်းအဲ့ဒါနဲ့ပတ်သက်ပြီးပျော်ရွှင်နေပြီတကယ်ကိုအောင်မြင်နေပြီပေါ့နော်လုံးဝအောင်မြင်သွားပြီတကယ်ကိုပြေလည်သွားပြီတကယ်ကိုဒီအခက်ခဲတွေဒီလုံးဝဘာမှကိုမရှိတော့အောင်ပြေလည်သွားပြီအဲ့ဒီလိုမျိုး4မိနစ်5မိနစ်လောက်အဲ့ဒါလေးကိုတောင်းလျှောက်အဲ့ဒီအတွေ့လေးကိုတွေးတွေးပြီဆိုလို့ရှိရင်ဒီရေကိုတောက်ချပလိုက်ရမယ်အကုန်လုံးတောက်အောင်မယ်နော်အဲ့တော့ဟန်လည်းရေငတ်နေတော့တောက်လိုက်အောင်အဲ့လိုတောက်လိုက်ပြီဆိုတာ ਨੇ ဘလို့ဖန်ခွက်အနေနဲ့လှုပ်လို့ရရယ်နော်ဘလို့ဖန်ခွက်နဲ့အနေနဲ့လှုပ်လို့ရတယ်ဆိုတော့အဲ့လိုမျိုးရေကိုတောက်ပြီဆိုတာ ਨੇ အောင်မီအောင်မီအောင်မီလုံးဝခံစားချက်ကလည်းလုံးဝအောင်မီမီဆိုတဲ့ခံစားချက်နဲ့လုံးဝပြီးရောဆူတောင်းမဟုတ်ပါဘူးဒါဟာဆူတောင်းလုံးဝမဟုတ်ပါဘူးအဲ့တော့ဆူတောင်းဆိုတဲ့စကားနဲ့မထည့်ပါနဲ့လုံးဝဒါဆူတောင်းမဟုတ်ပါဘူးအရှင်ပိုင်းတော်လည်းဟန်ပြောဝေဒါဆူတောင်းတာမဟုတ်ကိုယ့်ရဲ့ခံစားချက်တွေကိုအတွေးတွေကိုဒီထဲကိုထည့်တာခွက်တစ်ခုနဲ့တစ်ခုနဲ့ပြောင်းလိုက်တဲ့အချိန်မှာဒါပြောရရင် quantum theory လို့လည်းခေါ်တယ်ချက်ချင်းကိုပြောင်းလဲတယ်လုံးဝကိုတိုးတက်တယ်ဒီလိုမျိုးပေါ့နော်အဲ့တော့အဲ့ဒါကို quantum theory လို့ခေါ်ပါတယ်အဲ့တော့ဒါဒီပြောမယ်ဆိုလို့ရှိရင်စိတ်ကျင့်စဉ်မှာဆူတောင်းတာလုံးဝမဟုတ်ပါဘူးလုံးဝမမှားပါနဲ့ဆူတောင်းတာလုံးဝမဟုတ်ပါဘူးနော်အဲ့ဒါဒီတစ်ခုကိုဒီတတိပေးခြင်းမှာလဲစူတောင်းတာလုံးဝမဟုတ်ပါဘူးเนาะအဲ့တော့အဲ့ဒါလေးကိုသေချာရှင်းပြပေးရပါဘာလို့လို့ဘလို့နေနေအကုန်လုံးရပါလဲအင်မတန်မောက်ကိုကောင်းပါလေအင်မတန်မောက်ကိုချက်ချင်းကိုပြောင်းလဲပါလေလုံးဝကိုဒီအခက်ခဲတွေဒီချက်ချင်းကိုအုံးခနဲ့ဆိုပြီးတော့လုံးဝမထင်မှတ်တဲ့ရှူတောင်းကနေမထင်မှတ်တဲ့ဘက်ကနေလုံးဝပြောင်းလဲပါလေဟုတ်ပါတယ်ညီမကြီးဂူဂူလားညီမပြောတဲ့ဟာဟုတ်ပါတယ် auto suggestion မှာဟုတ်ပါတယ်အဲ့တော့ဒီဟာလေးကလုံးဝမထင်မှတ်ကနေဖတ်ခနဲ့ပြောင်းလဲပါတယ်ဘာလို့ဆိုဟန်ဟန်ဒီ၈လပိုင်း20လောက်မှာအဟမ်းမှာပြဿနာလေးတစ်ခုရှိရပေါ့နော်အဲ့ပြဿနာလေးကိုဟန်ဟန်ကအဲ့လိုလောက်တာကွာလောက်တော့ဆက်ရဲ့အတွင်းမှာအဲ့ဒါဒီလုံးဝပြောင်းလဲသွားတယ်လုံးဝကိုပဲလုံးဝကိုလုံးဝကိုပြောင်းလဲမထင်မှတ်တဲ့ရှူတောင်းကနေပြောင်းလဲသွားတာပါဆိုတော့ဒီနည်းလေးကိုလုံးကြည့်ပါဆူတောင်းလုံးဝမဟုတ်ပါဘူးအတွေးတွေကိုယ့်ရဲ့ခံစားချက်တွေကိုခက်ခဲနေတဲ့ခံစားချက်တွေကနေလုံးဝအောင်မြင်နေဆိုတဲ့ခံစားချက်ကိုဖက်ကနေပြောင်းလိုက်တာပေါ့ပြောရမယ်ဆိုလို့ရှင်ကိုပြန်ပြီးတော့ကိုယ့်ရဲ့စိတ်ကိုပြန်ပြီးအင်အားထည့်ပေးရတဲ့သဘောပါပဲဆိုတော့ဟုတ်ပါတယ်ရေခွက်ကိုဒီလိုမျိုးလမ်းနဲ့ကင်ပြီးတော့တွေးရပါမယ်နော်အင်မတန်မောက်ကိုဆွာရှိပါတယ်အင်မတန်မောက်ကိုပေါက်ခုဖြစ်တဲ့နည်းလေးဖြစ်ပါတယ်ဆိုတော့ဒီနည်းလေးကိုတေချာလေးလုပ်ကြည့်ကြပါ21ရက်တတီလုပ်ပါတကယ်လို့ရက်ပြက်တယ်ဆိုလို့ရှင်လည်းပြန်လုပ်ပါရပါလေဘာမှမဖြစ်ပါဘူးအဲ့တော့ရက်ပြက်ရင်ဆက်လုပ်လို့ရမလားလို့ပါလို့မမေးပါနဲ့ရက်ပြက်တယ်နော်ပြန်လုပ်ပါကိုယ့်ရဲ့စိတ်ကအေးအေးဆေးဆေးလေးပဲဒါကိုလုပ်ပါအဲဒီရက်ပြက်သွားလို့ဆိုပြီးတော့ပူလောင်လာရပါရင်လုံးဝမရှိပါနဲ့အရာရာဒီကိုယ့်ရဲ့စိတ်ကအဆင်ပြေနေဖို့အတွက်ပဲအရေးကြီးပါတယ်ကိုကအခုအဆင်မပြေဘူးဆိုလို့ရှိရင်လည်းအဆင်ပြေတဲ့အချိန်မှလုပ်ပါအဲ့ဒီလိုမျိုးပဲကိုအဆင်ပြေရအောင်ပဲအများတန်းဦးစားပေးပါလို့ပြောချင်ပါတယ်ဘာလို့ဆိုတော့ကိုစိတ်အေးချမ်းနေမှဖြစ်မှာလေဒါကြောင့်မလို့ပါနော်ဆိုတော့ဒီနီးလေးနဲ့အဆင်ပြေကြပါစေရှင်ဒီနီးလေးကတော်တော်လေးကိုပေါ့ဖို့ဖြစ်လို့ဟဟအနေနဲ့ဟိုအကောင်လုံးကိုမျှဝေပေးခြင်းဖြစ်ပါတယ်လှုပ်ကြည့်ကြပါလုံးဝပြောင်းလဲစေရမယ်ဆိုတော့အာမခံပါလေဒါပေမဲ့တစ်ခုရှိရပါလဲဆိုလို့ရှိရင်ကိုကိုကိုဒါလေးကိုလုံနေတဲ့အချိန်မှာတကယ်ကိုပြောင်းလဲစေရမယ်ငါကောငါယုံကြည်ရယ်ဆိုပြီးတော့ကိုအဲ့ယုံကြည်တဲ့စိတ်ကလေးမွေးပေးပါဒီဟာတွေနဲ့ပတ်သက်ပြီးတော့လည်းလက်ခံပေးပါလုံဝကိုဒါဒီဖြစ်ကိုဖြစ်လာနိုင်မယ်ဆိုပြီးတော့လုံဝ open mind open heart ဒါမှဖြစ်ပါလိမ့်မယ်အဲ့
အဲမျိုးသားကိုစားတွေဘာတွေထက်ကိုယ့်အတွက်ဖက်ကိုလောက်ပါကိုစားစွာဖဲတော့ခါမှာမရှိဘူးเนาะဟဲ့တို့ဒီနီးလန်းနေတယ်မှာကိုစားစွာမရှိပါဘူးကိုယ့်အတွက်ကိုပဲလောက်ပါဆိုတော့အမျိုးသားအတွက်လောက်ပေးခြင်းလဲဆိုလို့ရှိရင်အမျိုးသားအဆင်ပြေနေအောင်ငါတွေးရတယ်ဆိုပေပုံစံမျိုးနဲ့လောက်ပါအမျိုးသားအဆင်ပြေနေအောင်ငါတွေးရတယ်ငါအမိကျမ်းမာနေအောင်ငါတွေးရတယ်ငါမိကျမ်းမာနေတဲ့အတွက်ငါကျေးဇူး
္လာညာချမ်းလေးပါကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်အလုံးမဲစိတ်ချမ်းသာခြင်းကိုကျမ်းမာခြင်းနဲ့ပြည့်စုံကြပါစေဒီနီးလေးနဲ့လည်းအဆစအရာအဆင်ပြေပါစေတကယ်ကိုဒီနီးဒီအကုန်လုံးကိုရရှိစေရဲဒါမဲ့တစ်ခုရှိရပါလဲဆိုလို့ရှင်ရုံကြည်ချက်လေးနဲ့သွားပါကိုကိုကိုလက်ခံပါကိုကိုကိုရုံကြည်ပါဒါလေးတစ်ခုကိုတော့ထပ်ပြီးတော့ပြောချင်ပါတယ်ကဲအလုံးမဲတက်တာပါ